งลาบาชินมิงลาบาชั้นพี่เนมาจอมมีตวยทุกข์ปอณีดาจองเปตั่วซูจูတွေကိုဒေတာခံပြည်သူတွေရဲ့ရင်ဆိုင်ခန်းစားနေကြရတယ်လို့သိရပါတယ်။ကရင်ပြည်နယ်မှာတော့အစိုးရတပ်တွေနဲ့ DKBA တပ်တွေအကြားနှစ်နာရီကျော်ကြာအပြန်အလှန်ပြစ်ခတ်တိုက်ခိုက်မှုတွေဖြစ်ပွားခဲ့ပါတယ်။ရခိုင်ပြည်နယ်မှာတော့မူလတန်းကျောင်းလွန်တကြောင်မှာစာတင်ဆောင်တွေအရေးပေါ်လိုအပ်နေတယ်ဆိုတဲ့အတူတိုင်းရင်းသားဒေတာကစိတ်ဝင်စားစရာကောင်းတဲ့သတင်းတွေကိုတင်ပြပေးတော့မှာဖြစ်ပါတယ်ရှင်။မုံပြင်းနယ်ရေမြို့နယ်ကမကြီးချောင်းဝရွာသားနှုတ်အသက်ခံရတာဟာနလကြာခဲ့ပေမဲ့လည်းအမှုကိစ္စတွေနဲ့ပတ်သက်ပြီးစစ်ခုံရုံးမှစစ်ဆေးနေတာမပြီးစီးသေးတာကြောင့်တန်ကာတော်တွေလူငယ်တွေစုပေါင်းပြီးရေမြို့ပေါ်ရှိရွှေစံတော်စီတီတော်မှာပြီးခဲ့တဲ့မေလ၈ရက်နေ့ကဒုတိယကြိမ်အနေနဲ့စုတောင်းပွဲတစ်ခုဆက်လက်ကျင်းပခဲ့ပါတယ်ဒီစုတောင်းပွဲဟာဆိုရင်တန်ဃာတော်တွေနိုင်ငံရေးပါတီတွေလူအခွင့်အရေးအဖွဲ့အစည်းတွေလူငယ်တွေတက်ရောက်ခဲ့တယ်လို့သိရပါတယ်စံကြောက်ကားကားရဲမှကုနောက်ပါတယ်အမှုကောင်လို့ကဒီလူသတ်မှုကိုသူတို့စစ်ခုံရုံးမှာပဲစစ်ဆေးနေတုန်းကသူတို့စစ်ဆေးတဲ့ပြောနေပေမဲ့လည်းဆရာတော်တို့အနေနဲ့မျက်မြင်ကိုရွေးမဟုတ်ဘူးလေဆရာတော်တို့ဘက်ကတော့တရင်အစင်းစင်းကြားရတယ်ဆိုတော့ဆရာတော်တို့အနေနဲ့ယုံကြည်နိုင်မှာမဟုတ်ပါဘူးနိုင်မိုးနဲ့နိုင်ချစ်စောပြစ်တက်ခံရတဲ့အမှုကိုစစ်ဖက်ခုံရုံးမှာစစ်ဆေးနေတာနှစ်လကြာခဲ့ပေမဲ့လည်းအမှုအခြေအနေပဲအဆင့်အထိရောက်နေတယ်လဲဘယ်လိုစစ်ဆေးနေတယ်လဲကာယကံရှင်ဖက်ကဘာမှမသိထားပါဘူးလို့ပြစ်တက်ခံသူနှစ်ဦးရဲ့နှိစက်သူကဆိုပါတယ်ဒါမှမဟုတ်တော့ဒီမဟုတ်ဘူးမဟုတ်ဒီလူသတ်မှုနဲ့ပတ်သက်ပြီးစစ်တပ်ဘက်ကအမှုပိတ်လိုက်ပြီလားမပိတ်ရသေးဘူးလားဘယ်လိုအခြေအနေရှိလဲဆိုတာကျွန်တော်တို့ဘက်ကဘာမှမသိပါဘူးဒီကိစ္စနဲ့ပတ်သက်ပြီးကျွန်တော်တို့ကာယကံရှင်ဖက်ကလည်းကြားသိကျင်တာပေါ့ကောင်းရင်ကောင်းတယ်လို့ဆိုရင်ဆိုတယ်လို့ပေါ့ပြီးရင်တော့ကျွန်တော်တို့ဘက်ကဒီစုတောင်းပွဲကနေအကြံဉာဏ်တွေရယူကျင်ပါတယ်ဒီအမှုကဒီအတိုင်းဆုံးသက်ရှင်ပါဘူးတရားတဲ့နေ့အတိုင်းထင်ပေါ်စေကျင်ပါတယ်စစ်မှန်တဲ့တရားစီရင်ရေးထင်ပေါ်စေဖို့နိုင်မိုးနဲ့နိုင်ချစ်စိုးအပြစ်သက်ခံရတဲ့နေ့ကစပြီးတလပြည့်နေ့ AP ၈ရက်နေ့ကတန်ဃာတော်တွေရေးမြုပ်ခံတွေလူမှုအဖွဲ့အစည်းတွေပထမကြိမ်စုတောင်းပွဲကျင်းပခဲ့ပါတယ်။ပြီးခဲ့တဲ့မတ်လ၈ရက်နေ့ညတခေါင်ချိန်မှာခလာရ280မှဘုံမူးစော်မျိုးထက်တနက်နက်ပြစ်ခတ်ခဲ့တဲ့အတွက်ကြောင့်မန်ချောင်းရွာသားနှစ်ဦးဖြစ်တဲ့နိုင်မိုးနဲ့နိုင်ချစ်စိုးတို့တေဆုံးခဲ့ရပါတယ်။ကရင်ပြည်နယ်ကုတ်ကွေးမြို့နယ်ကပြားပင်ရွာအနောက်တောင်ဖက်ကြားမှာမေလ17ရက်နေ့နနက်အစောပိုင်းကအစိုးရတပ်နဲ့နေချဆောင်တဲ့ BGF ပူပေါင်းတပ်ဖွဲ့တို့နဲ့တိုးတက်တော်ဗုဒ္ဓဘာသာကရင်အမျိုးသားတပ်မတော် DKBA တို့ကြားနှစ်နာရီကျော်ပြစ်ခတ်မှုဖြစ်ပွားခဲ့တယ်လို့သိရပါတယ်ပြစ်ခတ်မှုမဖြစ်ခင်ညပိုင်းမှာမိုင်းနှလုံးပောက်ကွဲခဲ့တယ်လို့နေမြေလှရှာစစ်ကြောင်းတွေအနေနဲ့နေမြေရှင်းလင်းဆောင်ရွက်စဉ်မှာပြားပင်ရွာအနီးတောင်ကုန်းပေါ်မှာ DKVA နားမကျအဖွဲ့ကနေစတင်ပြစ်ခတ်လို့နနက်9:30မိနစ်အချိန်ပြစ်ခတ်မှုဖြစ်ပွားတာဖြစ်တယ်လို့ BGF မှာပုံမှုတူဦးကကရင်သတင်းစင်ကိုပြောပါတယ်ဒေသခံတွေရောက်ပြောပြချက်အရစစ်စင်ရေးကုကတ်မှုဌာနချုပ်စကခစနစ်လက်အောက်ခံခမာယ948 949နေချားဆောင်တက် BGF 3316 339စားတဲ့ပူပေါင်းတက်တွေနဲ့ DKBA ကဘူနာမကြအဖွဲ့တို့ကြားပြစ်ခတ်မှုဖြစ်တယ်လို့ဆိုပါတယ် DKBA မှာဘူကြီးရဲ့ထက်ကဘူနာမကြကအတွရပြန်နေတာတည်င်းရလို့ပြစ်ခတ်မှုဖြစ်တယ်ကြားပေမဲ့အတေးစိတ်ကိုဘာမှမသိရသေးဘူးလို့ကရင်တည်င်းစင်ကိုပြောပါတယ်ဒီပြစ်ခတ်မှုမှာနှစ်ဖက်ထိခိုက်ဒဏ်ရာရရှိမှုရှိမရှိအခြေအနေတွေနဲ့ပတ်သက်ပြီးထုတ်ဖော်ပြောဆိုခြင်းမရှိသေးပါဘူး။ချင်းပြည်နယ်အတွင်းရှိတဘာဝတန်တဲ့အမျိုးသမီးနဲ့မျိုးဆက်သစ်ကလေးငယ်တွေကိုအရေးပေါ်အကူအညီပေးနိုင်ဖို့အတွက်ဆိုပြီးမြန်မာနိုင်ငံကြက်ချင်ဤအတင်းကနေတင်ဒန်းပြုလုပ်ခဲ့ပါဗျ။ဒီဟိုလူတွေကြောင့်ဖြစ်တဲ့စစ်မဲ့ပြိပက္ခတွေဒါတွေကတော်တော်များများပါသလိုရှိရင်ဒါကျွန်တော်မြန်မာနိုင်ငံမှာဖြစ်နေပါတယ်။ဖြစ်နေတဲ့အခါကျတော့အဲ့ဒါကိုလည်းကျွန်တော်တို့မြန်မာနိုင်ငံချင်းဤအတင်းအနေနဲ့ဒီကူညီထောက်ပံ့မှုတွေအဲ့ဒါတွေကိုကျွန်တော်တို့ဆောင်ရွက်လျက်ရှိပါတယ်အဲ့တော့လောလောဆယ်ကျွန်တော်တို့ကဒီနေ့ဒီမှာဖွင့်လိုက်တဲ့သင်တန်းကတော့ကျွန်တော်တို့ဒီဟိုအရေးပေါ်အခြေအနေမှာပေါ့နော်မျိုးဆက်ဘွားကြားမရင်းနဲ့ပတ်သက်ပြီးတော့ဒီဘယ်လိုမျိုးတုံ့ပြန်ကယ်ဆယ်ရေးလုပ်မလဲဆိုတဲ့ဟာကိုကျွန်တော်တို့ကဒီဥတည်ပြီးတော့ကျွန်တော်ဖွင့်လိုက်တာအဆိုပါတင်တန်းကိုဟာခါခံရရင်ပြန်ကြားရေးနဲ့ပြည်သူဆက်ဆံရေးဦးစီးဌာနရုံးမှာမေလ12ရက်နေ့ကနေ14ရက်နေ့ထိပြုလုပ်ခဲ့ပါတယ်အဲ့ဒီတင်တန်းမှာတက်ဆိုင်ရာညှိနှိုင်းရေးအသင်းဖွဲ့ပြီးတင်တန်းသားတွေကိုညှိနှိုင်းရေးမှုတာဝန်ထမ်းဆောင်ဖို့ဖြစ်တယ်လို့သိရပါတယ်။တင်တန်းတက်ရောက်သူတွေဟာဟာခါထန်းတလန်ဖလန်းဒီဒိန်နဲ့တွန်းဆန်မြို့နယ်တို့ရဲ့ဈေးဆရာမများနဲ့အစိုးရမဟုတ်တဲ့အဖွဲ့အစည်း NGO ကတာဝန်ရှိသူများပါဝင်ခဲ့ပါတယ်။ဒီတင်တန်းပြီးဆုံးသွားတဲ့အချိန်မှာကျွန်တော်တို့ကဒီချင်းပြည်နယ်အတွက်ပေါ့ကျွန်တော်တို့ကဒီအရေးပေါ်အခြေအနေမှာမျိုးဆက်ပွားလုပ်ငန်းတွေကိုကျွန်တော်တို့ကကူညီဆောင်ရွက်မှုပေးနိုင်မှုအတွက်ကျွန်တော်တို့က
ดี coordination team บอกนี่ไงส่งเยยีอัพเฟ่ก่อนนะไอ้เรียลี่ตะคู่ของเราดูว่าทีนี้มาตัวโอ้พ่วยลงยาวสุดไปแล้วเราตีเต็นท์ของเราไปในดาวไปเช็คมาเต็นท์พ่วยสีแดงนี่นายเต็นท์กันนี่ชิมพีเนี่ยด้วยชีกบุญชีอเมริกามีมาแต่บอกว่าเต็นท์อเมริกามีด้วยเนี่ยก็เลี้ยงไงรีโก้เฉยมีกุญย์ไปไหนพวกยีเวดาพี่เต๋อโลตียาบาร์เนชิมพีเนี่ยมาคู่มาไปเต็นท์พิลล์ดาพี่ดาจ้าเต็นท์งาพี่พ่วยสีแดง MISB อันนี้เนี่ยไปเล่าที่ลงอาการใจผมเลยสุดาโกรสร้างจียาวมาพี่บาร์เนที่เต็นท์พี่ดาพี่ส่วนใหญ่แต่เอาอะไรดูดีอ่ะဒီချင်းပြည်နယ်မှာပေါ့နော်ဒီ MISP coordination team ကိုဖွဲ့နိုင်ရမယ်ပြီးရင်ဒီပြည်နယ်မှာရှိတဲ့ဒီအရေးပေါ်အခြေအနေမှာဘယ်လိုလှုပ်ဆောင်ရမလဲဆိုတော့ပေါ့နော်တံပြန်သုံးဆောင်မှု contingency plan ပေါ့ပြည်နယ်မှာရှိတဲ့ plan လည်းဆွဲနိုင်ရမယ်အဲ့လိုဖြစ်တဲ့အတွက်အဲ့လိုဆွဲပြီးတော့ပြီဆိုရင်နောက်တစ်ချိန်မှာဒီချင်းပြည်နယ်မှာဒီမြေပြူတာပဲဖြစ်မြေငလီပဲဖြစ်ဖြစ်တခြားမြေတိဘေးအန္တရာယ်မဆိုကြောက်ခဲ့မင်းဆိုရင်ပေါ့နော်ကျွန်တော်အမျိုးသမီးတွေနဲ့အဲဆယ်ကျော်သက်အမျိုးသမီးတွေကိုကာကွယ်စောင့်ရှောက်ဖို့အတွက် MISP ဒီ package ယူပေါ့နော်ကောင်းကောင်းဟိုလှုပ်ဆောင်နိုင်မယ်လို့ကျွန်တော်မျှော်လင့်ပါတယ်ကချင်ပြည်နယ်တနိုင်းဟူကောင်းဒေတာမြစ်ချီနာတနိုင်းဒီလိုလမ်းမပေါ်ရှိနောင်မီကျေးရွာအုပ်စုမှာတောင်တူလေသမားအယောက်160ကျော်နဲ့ယူဆနာကုမ္ပဏီမှာအလုပ်သမား80ကျော်တို့ကြားမေလ၄ရက်နေ့ကဖြစ်ပွားခဲ့တဲ့ပြည်ပခါတွေနဲ့ပတ်သက်ပြီးဖားကတ်မြို့နယ်မှာအစိုးရတာဝန်ရှိသူတွေကလာရောက်ဖြစ်ရှင်းရာတိကျတဲ့အဖြေသုံးသေးရာမရှိခဲ့ဘူးလို့ဒေသခံတောင်တူလေသမားတွေကပြောပါတယ်နောင်မီကျေးရွာအုပ်စုထဲမှာလေယာဉ်မြေနဲ့စိုက်ပျိုးမြေတွေကိုယူဆနာကုမ္ပဏီမှာအလုပ်သမားများကပတ်ဖို့ကားနဲ့ရောက်ရှိလာပြီးကုမ္ပဏီပိုင်မြေဖြစ်ကြောင်းပိုင်းနဲ့တွဲမကျူးကျော်ကြဖို့တားဆီးခဲ့ပြီးဆက်ခင်းတွေကိုဘက်ဖိုကားတွေဘူလိုစာတွေနဲ့ထိုးနိုင်ခဲ့တာကြောင့်နှစ်ဖက်အကြားပြည်ပခများဖြစ်ပွားခဲ့တယ်လို့ပြောပါတယ်ဒီလေယာဉ်မြေတွေဟာပြည်စာပေါက်ဖြစ်တယ်လို့ဘိုးစင်ပေါင်ဆက်လောက်ကန်စားတော့လာတဲ့လေယာဉ်မြေတွေဖြစ်တယ်လို့သိရပါတယ်လွန်ခဲ့တဲ့2006-2009တုန်းကလည်းဟူကောင်းဒေတာရှိမြေဧက3လိမ့်ကျော်ကိုယူစနာကုမ္ပဏီကသိမ်းယူခဲ့တာကြောင့်တောင်တူလေသမားများအနေနဲ့လေယာဉ်မြေများပြန်လည်ရရှိရေးတောင်းဆိုခဲ့ကြပေမဲ့အခုချိန်ထိပြန်လည်ရရှိခြင်းမရှိသေးပါဘူးရှမ်းပြည်နယ်မြောက်ပိုင်းတီဘောမြို့နယ်မှာငွေရပလဲကုမ္ပဏီကကြောင်မီတွေတူးပေါ်တဲ့အတွက်ကြောင့်ပြည်သူတွေအခက်အခဲတွေနဲ့ကြုံတွေ့နေရပါတယ်။တီဘောမြို့နယ်နောက်နူကျေးရွာအုပ်စုဝမ်လုံနမရွာဖြစ်ပါတယ်။ဒီဒေသမှာကုမ္ပဏီတွေကြောင်မီတွေလာရောက်တူးယူနေပြီးကြောင်မီတွေတူးဖို့မှုကြောင့်တဘာဝပတ်ဝန်းကျင်နဲ့ဒေသခံတွေအပေါ်စိုးကျိုးတက်ရောက်နေတယ်လို့ဒေသခံတွေကပြောပါတယ်။နာအန်ကုမ္ပဏီခေါ်လဲမခုထားနေနောက်ခါလဲလူစုံကနေဟာလပ်နဲ့မီလော့မီတီရကကုမ္ပဏီကကြောင်မီသွေးလာတူတာကြောင့်စနော့ရဲ့လေခွက်၅ခွက်ဆိုရင်လေပေါင်းတော့မမြင်ရတော့ဘူးဒီကနေဟိုးမြောက်ဖက်ထိပါပဲလေ15ရေကဆုံးချုံနေနောက်လက်ဖက်ဆံတချို့ဆုံးချုံနေဖုန်ကြောင်းစီသွေးတမ်းမှလက်စစ်ယုံနဲ့ဆုံးချုံနေရေအသုံးဆန်ဆက်လည်းဆုံးချုံနေရွာသားတွေအားထားရတဲ့ရေချောင်းလည်းပျက်စီးတယ်ငွေရပလဲကုမ္ပဏီဟာတီဘောမြို့နယ်နာနူကျေးရွာအုပ်စုဝက်လုံနမရွာမှာ2004ခုနှစ်ကတည်းကကြောင်မီတွေလာရောက်တူးဖော်နေတာဖြစ်ပါတယ်။ဝက်လုံနမရွာဟာတီဘောမြို့အရှိတောင်ဖက်23မိုင်အကွာမှာတည်ရှိပါတယ်။ငွေရပလဲကုမ္ပဏီဟာပိန်းဆိုင်ရွာမှာတနေရ၊ပန်ငားရွာမှာတနေရနဲ့နားကွန်ရွာမှာတနေရကြောင်မီတွေတူးဖော်လျက်ရှိပါတယ်။ဟိုကနေနဲ့ပြန်အန်ငွေပလဲဟောခလိုက်ဟဲ့လဲနာဟိုဟိုနမ်ပိန်းဆိုင်နေဟာဟိုနမ်နာဖာဒီနေရာကတော့ငွေရပလဲကုမ္ပဏီကကြောင်မီတွေတူးယူခြင်းတဲ့နေရာပိန်းဆိုင်ရေထွက်ပါခုနောက်ဖို့လို့လဲခေါ်တယ်ပိန်းဆိုင်ရွာနဲ့လေးဖက်လုံးလောက်ဝေးတယ်မိုးရွာစီကြရင်ဒီနေရာမှာတောင်ကျရေတွေပြည့်နေတယ်ဒီကရေနဲ့လေရဲသွင်းတယ်တကယ်လို့ဒီနေရာမှာကြောင်မီးသွေးလာတို့ရင်တွင်းကြီးဖြစ်သွားမယ်ဒါကြောင့်လေရာတွေရေရှိမှာမဟုတ်တော့ဘူးဒါကြောင့်လေရာသုံးရေတွေမခန်းချအောင်ဒီနေရာမှာကြောင်မီးသွေးတူတာဟန်တားထားတယ်ကြောင်မီးသွေးသူ့ဖော်မှုကြောင့်ဝက်လုံနမရွာတွင်းမှာလေရာမြေပြက်စီးတာတောတောင်ရေမြေခန်းချောက်တာရာဒီဥတုမမှန်တဲ့အပြင်တောတရိတ်ဆန်တွေလည်းတည်ကျပြက်စီးကုန်ကြောင်းကြောင်မီးသွေးသူ့ဖော်တာကြောင့်အခုဆိုရင်တွက်နဲ့ကြီးတာကြံခဲ့ပြီးမိုးကြရင်အစိတ်ရည်တွေနဲ့ပြည့်နေတဲ့အတွက်ဒေတာအတွင်းလူထုအတွက်ကြွဲနွားတရိတ်ဆန်တွေအတွက်စိုးရိမ်ရတယ်လို့ရွာသားတွေကဆိုပါတယ်။ယခုကုမ္ပဏီဟာနားဖကျေးရွာမှာကြောက်မီသွေးတူးဖို့နေကြောင်းအဲ့လိုဆက်လက်တူးဖို့နေမယ်ဆိုရင်လေယာဉ်မြေဧကတရားထက်မနည်းဆုံးရှုံးရအောင်မှဖြစ်ကြောင်းဒေတာခန့်တွေကပြောပါတယ်။ယန်ထောက်ခံတော့ပါတော့ခါကုမ္ပဏီကဆက်လက်တူးဖို့မှာကိုရပ်တန့်ပေးဖို့တောင်းဆိုပါရဲတကယ်လို့သူတို့ကဆက်တူးမယ်ဆိုရင်လက်ခွက်ဆက်ခွက်ထပ်ပြီးပျက်စီးဆုံးချုပ်မှာဖြစ်တယ်ကျွန်တော်တို့အခက်အခဲတွေအများကြီးကြုံတွေ့ရပြီးပြီအခုဆိုကျွန်တော်တို့တောက်သုံးရည်မရှိဘူးဆက်တူးရင်ဒီလိုပဲဆက်ဖြစ်နေမှာပဲ2004ကနေ2016အထိပါပဲနှစ်မအထိရေးသွက်ခိုင်းရတယ်
ตาจำจำมีด้วยทุกผอมวยโซจงมีมยามผู้ที่ได้ขันด้วยแต่พอท้าเก้าอยู่บนเน่กงมินีแทนปีจังสุโซยาแทนเน่แชมป์ปีเน่โซยาแทนจำมีด้วยสลัดทุกผอมูโก้สั่งเจงกังกว่าจังซาเต็มผู้พี่แค่ได้อีปีลาเตยกะที่ได้ขันยอดารีด้วยส่งส่วนเนมุพิวเคบีแต่ภาวะปั้นวันจีมาพิสิโลเบ่เทิงเต็มผู้จะจำมีด้วยลาดูแต่กงมินีทัดตัวไปผู้ต้องสู้แค่บาดเน่กงมณีหาเจ้ามีด้วยมาดูเข่งกวนเซนบีดีด้าขันดุยสันดาเก้าอยู่ดาแต่ป้าว่าป้าวันเจนเน่ดีด้าขันดุยโกอจูตยามูดุยโกเชนลิมปยาดา EIA SIA ลูกดามิชิบุโลดีด้าขันดุยกาสูบาเดกงมณีกาตันนี่โกพยามยาตันนายาดูพอในบาเดเจ้ามีด้วยตันโพการอตะแตงโกจัดลีตามกันในเจ็ดเชตามที่ชีบาเดตาเจ้าตันนี่โกกงมณีกาจัดเต็งเชเสยาชีบีตันลาโกเต็งนัทฮองลียายาชีในบาเดกงมณีก็อโจมยายชีเบ่แม่ยาดูยาดาฤดอบาอโจมยามามายาชีเบ่สะเปียวเยด้วยวันเยด้วยอคักแค้นะจုံด้วยနေจายาบาเดยะไคมีเนเจ้าတော်မျိုးเนတလူချောင်းချေရွာမူလာတန်းလွန်ချောင်းမှာစာတင်ဆောင်တွေအရေးတကြီးလိုအပ်နေတယ်လို့ဒေတာခန်တွေကပြောပါတယ်အဲ့ဒီကြောင်းမှာအခုနောက်ပိုင်းကျောင်းသူကျောင်းသားဥယျာဉ်များပြားလာတဲ့အတွက်ငကိုရှိတဲ့စာတင်ဆောင်တွေနဲ့လုံလောက်မှုမရှိပဲကျောင်းသားတွေစာတင်ယူရတာအခက်တွေ့နေတယ်လို့ကျောင်းသားမိဘတွေကပြောပါတယ်။ကျောင်းကအဖကကျောင်းကြကတော့ဟာရဲ့အစိုးရကနေပြီးတက်ဖူထုတ်ပြီးရဲ့တက်ဖူထုတ်ပြီးကျောင်းကဒီဘက်ကကျောင်းကိုတော့အစိုးရကနေပြီးသူပြားတွေထုတ်ပေးတယ်သူပြားထုတ်ပေးပြီးတော့ရွာသားတွေအကူအညီနဲ့ဒီကျောင်းစောက်ထားတာပထမတော့ဒီကျောင်းကြီးကအမြင့်ကြီးကျောင်းသားများလာလို့ရှိရင်နှစ်ထပ်စောက်မယ်လို့ရည်ရွယ်ချက်ကတော့ရှိတယ်ဒါပေမဲ့လည်းဒီနှစ်ထပ်ကျောင်းကိုမစောက်လိုက်ပဲအောက်ခြေတွေဆွေးမြစ်လာရင်ဖျက်ချတယ်ဆွေးမြစ်လာရင်ဖျက်ချလိုက်တော့ဒီလိုဖြစ်သွားတယ်အဲ့လိုဖြစ်သွားတော့ကျောင်းမှလည်းလူမဆန့်ဘူးခိုးဘက်ကျောင်းမှလည်းလူမဆန့်ဘူးဖြစ်နေတယ်အဲ့ဒါကြောင့်ကျောင်းဆောင်စစ်တစောင်းတော့မရှိမဖြစ်လိုအပ်နေတယ်လို့ပြောချင်ပါတယ်မနေ့ကတော့ဆရာကြီးကလည်းပြောတယ်ဒီဟာကိုမလျှောက်နဲ့မနေ့ကတော့မုံမှန်အတွက်တော့ကြားတယ်ဆိုပြီးတော့ကျွန်တော်တို့ချက်ဖို့ပြင်ဆင်လိုက်သေးတယ်မွန်မန်နဲ့ကတော့ကျွန်တော်တို့ကမရတော့ဘူးကျောင်းဆောင်သင်မရပဲတော့မဖြစ်တော့ဘူးဆိုပြီးတော့မွန်မန်ကိုတော့မလျှောက်လိုက်ဘူးအဲ့ဒီမွန်မန်အဆင်နဲ့ဆိုရင်တခုမှအဆင်ပြေဘူးကျောင်းဆောင်သင်ကြမှာပဲကျွန်တော်တို့မှကျောင်းသားတွေနေရေးထိုင်ရေးအတွက်အဆင်ပြေမှာကိုဒီကျောင်းမှာတလူချောင်းကျေးရွာတရွာတွေကကျောင်းသူကျောင်းသားတွေပညာသင်ယူနေကြတာဖြစ်ပြီးလက်ရှိအဲ့ဒီကျောင်းမှာမူလွန်ကျောင်းသူကျောင်းသား80လောက်နဲ့မူလတန်းကျောင်းသူကျောင်းသား150လောက်ရှိတယ်လို့ပြောပါတယ်။အခုလိုပညာသင်ဆောင်တိုးချဲ့တိဆောက်ပေးဖို့ဒေသခံတွေကမြို့နယ်ပညာရေးမှူးရုံးကို2015ခုနှစ်ကတည်းကတင်ပြတောင်းဆိုထားပေမဲ့အခုချိန်ထိထူးခြားမှုမရှိသေးဘူးလို့တလူချောင်းကျေးရွာအုပ်ချုပ်ရေးမှူးကပြောပါတယ်။ကျွန်တော်တို့ကတော့ဒီကျောင်းတော်ကျောင်းသူတွေကများပြီးကျောင်းတိမှာကျွန်တော်တို့ကတော့ကျောင်းသူကျောင်းသားတွေများပြီးတော့ကျောင်းမှာနေလို့မရဘူး။လူဦးရေများလို့ကျောင်းဆောင်တဲ့ဆောင်လိုအပ်နေပါတယ်။မြို့နယ်ကတော့ဒီဟာတွေကိုလုပ်ပေးမယ်လို့တော့ပြောပါတယ်။ဒီနေ့ကြီးတော့ကျွန်တော်တို့ကျောင်းကတော့မရသေးပါဘူး။ကျွန်တော်တို့ဒီကျောင်းဆောင်တဲ့ရဖို့အတွက်သက်ဆိုင်ရာဌာနတွေကိုလည်းအကူအညီပေးပြီးတော့တောင်းဆိုပေးစေချင်ပါတယ်။နောက်ထပ်လည်းကျွန်တော်တို့ပညာရေးတွေတိုးတက်အောင်အနာဂတ်တွေကိုရှင်းပြင်ပြီးတော့အဆက်ဆက်အရာရာကိုကူညီပံ့ပိုးစေချင်ပါတယ်။တလူချောင်းကျေးရွာမှာအင်ချီ180ကျော်နဲ့လူဦးရေ800ကျော်ရှိတယ်လို့လည်းအောက်ချုပ်ရေးမှူးပြောပြချက်အရတီးရပါတယ်။ချိုင်းမြန်မာနယ်ဆက်တလျှောက်ကကရင်ဒုက္ခတဲ့စခန်းတွေမှာခေလုံးနေထိုင်သူတွေအနေနဲ့အေပီလာဆန်ပိုင်းကစပြီးလက်ရှိချိန်ထိအပူချိန်မြင့်မားတဲ့အတွက်ရေရှားပါမှုအခက်အခဲပြဿနာတွေကိုအရင်နှစ်တွေထက်ပိုမိုကြုံတွေ့နေရတယ်လို့စခန်းတွင်းနေထိုင်ကြတဲ့ဒုက္ခတဲ့စခန်းတာဝန်ရှိသူတွေကပြောပါတယ်။ထိုင်းနယ်ဆက်ကမေလအုံဖြံနိုဘိုးနဲ့အခြားဒုက္ခတဲ့စခန်းခုနှစ်ခုမှာဒီနှစ်ကမိုးရွာသွန်းမှုညှော့နေခြင်းပူပြင်းခြောက်တွေ့ခြင်းများကြောင့်ဒုက္ခတဲ့စခန်းတွေအတွက်ရေတွယ်ယူတဲ့ချောင်းတွေကရေခန်းချောင်းနေတဲ့ပြင်ထိုင်းကျေးရွာတွေကစိုက်ပျိုးရေးအတွက်ရေတွယ်ယူခြင်းကြောင့်အခုလိုရေပြဿနာတွေဖြစ်လာတယ်လို့ပြောဆိုနေကြပါတယ်အခုချိန်မှာတောက်ရည်အတွက်အပြင်ကစီးပွားရေးသမားတွေရေလာရောင်းတော့ဝယ်တောက်လို့ရနေပေမဲ့သုံးရည်အတွက်အဆင်မပြေဘူးလို့ဒုက္ခတဲ့ဦးရည်အများဆုံးဖြစ်တဲ့မေလစခန်းရဲ့ဩက္ကဋ္ဌစောဩနက်ကကရင်တည်င်းစင်ကိုပြောပါတယ်။ရေရှားပါမှုကြောင့်စခန်းနေသူတွေအနေနဲ့ရေကိုပုံမချွေတာသုံးဆွဲနေရပြီးရေလောင်ကန်တွေမှာရေရော့နေလာမှုကြောင့်စခန်းတွေအတွက်ရေအကူအညီပေးတဲ့အဖွဲ့အစည်းများအနေဖြင့်အချိန်အကန့်အသတ်ဖြင့်သာရေပေးဝေနေရတယ်လို့ဆိုပါတယ်။အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်နဲ့ချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်အစီအစဉ်ကိုရန်နာခွင့်ပြုပါရှင်။